ပေးတဲ့များအားလုံးပဲမင်္ဂလာပါမြန်မာနေယူအေဂျင်စီချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ညနေပိုင်းမှာတော့တင်ပြပေးမယ့်နောက်ဆုံးရသတင်းတွေကတော့စစ်တပ်ဤဥပိုင်ကုမ္ပဏီကဘန်နာရင်းနဲ့အမျက်ငွေဝေစုများကိုစစ်တီများထံမှပေးနိုင်တော့ရဲတပ်တွေမကျေနပ်မှုများအကြီးအကျယ်ဖြစ်ပေါ်နေတဲ့တဲ့တနင်္ဂနွေလုံးမှာစစ်ကောင်စီတပ်စခန်းများတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သားအများအပြားတေဆုံ
ဖြစ်ပြီးစစ်သားသုံးဦးခါအဆိုပါနေရာတွင်ပွေးရှင်ပြီးတေဆုံးခဲ့ကြောင်းသိရှိရပါသည်။မြေပြင်တာဝန်ခံ၏တည်ပွေပို့ချက်အရဆစ်တပ်မှာငါးဦးခန့်အထိတေဆုံးနိုင်ကြောင်းလက်ရှိအတည်ပြုထားသည်မှာသုံးဦးဖြစ်ကြောင်းနှင့်ကဲ့ပွဲစုအများစုမှထိခိုက်ဒဏ်ရာရရှိသောကြောင့်ဒီအာပီအေကပြောကြားထားပါသည်။
ဆက်လက်ပြီးတော့ရှင်းပြနေမတူပြီးဟာခါလန်မော်အင်အားအလုံးရေဖြစ်စစ်ကြောင်းထွက်လာတဲ့စစ်ကောင်စီတပ်ဖွဲ့နဲ့စီတီအမ်မတူပြီးတပ်ဖွဲ့တို့ဟာဖနိုင်နဲ့ငလိုင်းရောကြားမှာဒီကနေ့မနေ့6နာရီခန့်ကတိုက်ပွဲဖြစ်ပေါ်ရာစစ်ကောင်စီဘက်မှအရာရှိတအုပ်အပေါင်းဝင်3ဦးတေဆုံးသွားကြောင်းစီတီအမ်မတူပြီးကတရေထုတ်ပြန်လိုက်ပါတယ်အထိနာနေတဲ့စစ်ကောင်စီတပ်ဟာမနေ့9နာရီခန့်ကပြန်လည
ပြီးတော့စကိုင်းတိုင်းတပ်ဆင်မြို့နယ်မှာအကြံဖတ်စစ်ကောင်စီတပ်ဖွဲ့များကခရီးသွားပြည်သူများအပေါ်ငွေကြေးကောက်ခံနေတဲ့အောင်ချမ်းသာစစ်ဆေးရေးဂိတ်ကိုဒီကနေ့ဇန်နဝါရီလ9ရက်နေ့မှာ နောက်ထပ်တင်ပြပေးလို့တာကတော့စကိုင်းတိုင်းဘူးတလင်မြို့နယ်လက်ပံကျေးရွာတို့ဝင်ရောက်လာတဲ့အင်အားတရာခန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့များကိုဒေသကာကွယ်ရေးမဟာမိတ်တပ်ဖွဲ့များကဇန်နဝါရီလ2ရက်နေ့ကမိုင်းခွဲတိုက်ခိုက်ရှင်းရှင်းတိုက်တုံးများဖြင့်ပစ်ခတ်တိုက်ခိုက်ခြင်းမှာပြုလုပ်ခဲ့ရာစစ်သား၁၁ဦးသေဆုံးက၁၀ဦးတရာရရှိသွားကြောင်းလော်တက်အင်အားစုတင်းနစ်၆အရာတော်အဖွဲ့ကတရင်ထ
me apie ma thwe ye lo atija ma ti bu lan maw ma sit ta de tin ne de poun ne lo twe de hu nat khan myo khan tu ka pyo ba de dikine ma na song bai ga ta aw ta phwe win mya nat khan myo twe do win yaung la ti atwe a chan pha sit kaun si ga lan nat ji mya phin ta phyat ta pye khat khe ga na ne aywe kle nge pa win de ta khan pi tu cha o thik khat de ga ya si khe ba de a so ba cha o ma san rain aw nga ne u ma tu 32 ne do re ji 66 ne do tu sai 60 ne ma ro pan nga ne ne ja sai sain ne aywe kle nge do phit chaung dikine ta pwe ma sit kaun si pha ma a cha song mya ji chi chaung ne nakhan se yong ma dan ya sit te chaung u the ma ne se ku ta ne chaung chwe phi mye tadin thana twin ye ta phaw pya tha ba de ma ne ga le nakhan se twin nai a khon la kaot de tia le sit ta na u tanai phit tak khan ya de kaisa na pat tai pi dikine ta pwe ha tat sain de hu de ta khan mya phyo so ne ja bi tia le phak ka do tadin thop pya tha chi ma shi te ba bu khmyar